မင်္ဂလာပါကျမအယ်ခွန်ကြီးပါအချစ်ပြက်ကလေးဆိုတဲ့တခြင်းလေးကိုကျမရဲ့နောင်လေးလေဆုံးထွက်ပါရေးဆက်ခဲ့ပါတယ်အခု series မှာအမှတ်တရဖြစ်ပြန်လည်ပြန်ဆိုခွင့်ရတဲ့အတွက်ဝန်သားကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာ